ဒေါ်နယ်ထရမ့်ဦးဆောင်တဲ့အမေရိကန်အစိုးရတဲ့တက်လာတဲ့အခါအီရန်နိုင်ငံကိုဖိအားပေးတဲ့ policy move တွေပြောင်းလဲပေးဖို့အီရန်ရဲ့နည်းပြဝါဆိုင်ရာဒုတိယသမ္မတဂျာဗက်ဇာရစ်ကပြီးခဲ့တဲ့ရက်ပိုင်းကတောင်းဆိုလိုက်ပါတယ်။ဇာရစ်ဟာအီရန်ရဲ့မဟာဗျူဟာရေးရာကိုကင်တွယ်သူဖြစ်ပြီးအီရန်နိုင်ငံသား၏ဝင်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့စဉ်ကအီရန်နဲ့အနောက်အင်အားကြီးနိုင်ငံတွေအကြား2015နျူကလ িয়ার သဘောတူစာချုပ်ပေါ်ထွက်လာအောင်ဆောင်ရွက်ပေးခဲ့သူလည်းဖြစ်ပါတယ်။ထရမ့်ဒုတိယအကြိမ်သမ္မတတာဝန်ယူတဲ့အခါအီရန်အပေါ်ဖိအားကြီးကြီးမားမားပေးတဲ့မူဝါဒကိုပြန်စင်းစားဖို့လိုအပ်ပြီးပထမအကြိမ်တာဝန်ယူစဉ်က policy အမားတွေထပ်ပြုတ်လုံမှာမဟုတ်တာကိုပြသဖို့လိုတယ်လို့မစ္စတာဇာရစ်ကပြောပါတယ်။သမ္မတရွေးကောက်ပွဲမတိုင်မီဘိုင်ဒန်အစိုးရကထရန့်နဲ့ပတ်သက်ပြီးအီရန်ကိုတရီပေးမှုရှိခဲ့ပါတယ်။ Republican Party ကိုစားပြုရှင်ပြိုင်မဲ့သမ္မတလောင်းထရမ့်ကိုလှုပ်ကြံဖို့ကြံစီနေမှုအလုံးရက်တက်ပြစ်ဖို့စာဖို့တရီပေးလိုက်တာဖြစ်ပါတယ်။ဂျိုးဘိုင်ဒန်ညွှန်ကြားချက်နဲ့ပေးပို့လိုက်တဲ့အရေးစာရင်းမှာထရမ့်နဲ့အမေရိကန်အရာရှိဟောင်းတွေလှုပ်ကြံဖို့ပြင်မှတ်ထားကြံစည်နေတာတွေကိုရက်တက်မှုတရိပ်ပေးထားပါတယ်။ဒီလိုအမေရိကန်ကတရိပ်ပေးလာတဲ့အပေါ်အီရန်ဘက်ကလည်းအီရန်ဝန်ကြီးချုပ်ဖြုတ်ချခံရတဲ့1953ခုနှစ်အာဏာသိမ်းမှု2020ခုနှစ်ကအီရန်စစ်ဗိုလ်ချုပ်ဆိုလေမာနီအီရန်မှာရောက်နေ kait ဒရုန်းနဲ့လှုပ်ကြံခံရမှုစတာတွေမှာအမေရိကန်ပတ်သက်နေပြီးအမေရိကန်ကသာအီရန်ပြည်ရင်းရေးမှာဝင်ရောက်ဆွတ်ဖက်ခဲ့တာဖြစ်တဲ့အီရန်ကအမေရိကန်ပြည်ရင်းမှာဆွတ်ဖက်ခဲ့ခြင်းမရှိဘူးလို့တုံ့ပြန်ခဲ့ပါတယ်။မဲဆွေမှုကာလအတွင်းဒေါ်နယ်ထရမ့်ကိုလှုပ်ကြံမှုအီရန်ကကြံစည်ခဲ့တယ်ဆိုတာဟာလည်းအတိတ်ပဲမရှိအခြေမြင့်မရှိတဲ့ဆွဆွဲချက်သာဖြစ်တယ်လို့အီရန်ကညင်းဆိုခဲ့ပါတယ်။အမေရိကန်အီရန်နိုင်ငံဆက်ဆံရေးဟာ1989ခုနှစ်ကအီရန်အစ္စလာမစ်ဒေါ်လာရေးဖြစ်ပေါ်လာပြီးကတည်းကအဆင်မပြေတော့တာဖြစ်ပါတယ်။ထရမ့်ရဲ့ပထမအကြိမ်သမ္မတတက်တဲ့အတွင်းအီရန်နဲ့နျူကလ িয়ার သဘောတူညီချက်ကနေအမေရိကန်ကိုနှုတ်ထွက်လိုက်ပြီးအီရန်ပေါ်အရေးယူပိတ်ဆို့မှုတွေပြန်လည်ချမှတ်လာခဲ့ပါတယ်။အပြန်လဲအနေနဲ့အီရန်ဘက်ကလည်းသဘောတူစာချုပ်ပါခတိကဝတ်တွေကိုငဲကွက်မနေတော့ပဲယူရေနီယံသန့်စင်မှုတွေကို60ရာခိုင်နှုန်းအထိတိုးမြင့်လိုက်ပါတယ်။အီရန်ကနျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့နိုင်ငံဖြစ်လာရေးအတွက်ကြိုးပမ်းနေတယ်လို့အနောက်နိုင်ငံတွေကစွပ်စွဲလာခဲ့ပြီးအီရန်ကတော့ဒီစွပ်စွဲချက်တွေကိုအကြိမ်ကြိမ်ညှင်းလာခဲ့ပါတယ်။မစ္စတာဂျာဗက်ဇာရစ်ရဲ့ပြောကြားချက်တွေထဲမှာအီရန်ပေါ်ထရမ့်ရဲ့အရင်နိုင်ငံရေးနှီးကင်တွေပုံကြောင့်အီရန်ရဲ့ယူရေနီယံသန့်စင်မှုပမာဏမြင့်တက်လာတာဖြစ်တယ်လို့လည်းထောက်ပြထားပါတယ်။